ရှိသောဖျားသခင်ကျေတော်ချင်မွန်ပါတယ်ဒီနေ့တော့ဘာနာကိုထက်ထားသောမြေအိုးဆိုတဲ့ခေါင်းစဉ်နဲ့ဝင်ငှတော်မှာဖြစ်ပါတယ်ကောရင်သဩဝါဒစာဒုတိယဆောင်အခန်းလေးစာပိုက်ခွန်မှာတုတ်တော်လဲတကောတော်ဂုံအသေးသည်ငါတို့နဲ့မဆိုင်ဖျားသခင်နဲ့ဆိုင်မိအကြောင်းထိုဘာနာသည်မြေအိုးထဲမှာထက်ထားလက်ငါတို့နဲ့ရှိ၏လို့တွေ့ရတယ်ဒီနေရာမှာဘာနာဆိုတာကဧဝံဂေလိတရားကိုဆလိုတာဖြစ်ပြီးမြေအိုးဆိုတာအိုနိုင်နာနိုင်တည်နိုင်တဲ့နာကျင်ခံစားနိုင်တဲ့ထိခိုက်ဖြစ်စေနိုင်တဲ့ယုံကြည်သူရဲ့ကိုယ်ခန္ဓာကိုဆလိုတာဖြစ်ပါတယ်ထိုခဲ့သို့သောတင့်ကိုဧဝံဂေလိလုပ်ငန်းတွေအသုံးပြုခြင်းအပြင်ဝါကြွားစရာအခွင့်မရှိကြောင်းဂုံတီဟာဘုရားသခင်နဲ့သာဆိုင်ကြောင်းထင်ရှားစေတယ်လို့ပြောချင်တာဖြစ်ပါတယ်ဆလိုတာကတော့ဘာမှမဟုတ်တဲ့တင့်အပြင်ဘုရားသခင်ကောင်းအတီတော့ထင်ရှားစေဖို့အတွက်တင့်ပေါ်မှာဘုရားသခင်အကြံစီအကြီးကြီးရှိတယ်လို့ပြောနေခြင်းဖြစ်ပါတယ်။ဣသရေလူမျိုးတွေကိုဘိုးကျဆိုးမှုပြီးအနိုင်ကျင့်နေတဲ့မိဒန်လူတွေကိုရင်ဆိုင်တိုက်ခိုက်ဖို့အတွက်မိဒန်လူတွေကိုကြောက်လို့စဘာခိုးနေနေတဲ့ကိတောင်ကိုဘုရားသခင်ကဣသရေလလူမျိုး300နဲ့တွားရောက်တိုက်ခိုက်ဖို့အတွက်တောင်းပေးတယ်။ယန်သူအင်အားဘလောက်များသလဲဆိုရင်မိဒန်ပြည်သားအမလက်ပီတာအရှိပီတာအပေါင်းတို့သည်ကြိုက်နိုင်အိတ်လျက်ကြိုင်းကောင်တဲ့အမျှများကြိုက်ကလောက်တို့သည်လည်းတမုတ်တရားသဲလုံးတဲ့အမျှအတိုင်းမသိများကြိုက်၏လို့ပြောတာတွေ့ရတယ်။တရားသူကြီးမှဆာအခန်းခွန်စပိုက်စနစ်ကိုချိပါ။တဲလုံးများတဲ့ရန်သူတပေါင်းစုကြီးကိုရင်ဆိုင်ဖို့ဘုရားသခင်ကလူ300ရဲ့လက်ထဲမှာတဘိုးတလုံးစီနဲ့မြေခွက်ထည့်ထားတဲ့မြေအိုးတလုံးစီကိုသာယူသွားခိုင်းတယ်။အတိတ်ဘယ်ကတော့ဒီတိုက်ပွဲမှာဣသရေလလူမျိုးတွေနိုင်မှာတေချာနေပြီ။ဒါပေမဲ့ဒီအောင်မြင်မှုဟာဖျားသခင်ရဲ့တကောတော်ကြောင့်ဖြစ်တယ်ဆိုတာကိုထင်ရှားစေဖို့ဖြစ်တယ်ဆိုတာပဲဖြစ်ပါတယ်။တကောရဲ့ဂုံတီဒီငါတို့နဲ့မဆိုင်။ဖျားသခင်နဲ့ဆိုင်မိအကြောင်းထိုဘာနာဒီမြို့ထဲမှာထည့်ထားလက်ငါတို့နဲ့ရှိ၏ဆိုတာဒါကိုဆိုလိုတာဖြစ်ပါတယ်။အတိတ်ဘယ်ကတော့မြေအိုးလို့အခေါ်ခံရတဲ့အတိုင်းဘာမှမဟုတ်တဲ့သင်အပြင်ဖျားသခင်ကမဖြစ်နိုင်တာကိုဖြစ်လာအောင်မရှိတာကိုရှိလာအောင်တကောနမိတ်လက္ခဏာပြုတ်လိုက်မယ်တာတကောတော်ရဲ့အကုန်တရားတင်းနဲ့မဆိုင်ဘူးဖျားသခင်နဲ့သာဆိုင်တယ်ဆိုတာကိုတသက်ပြဖို့ဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်ညနဲ့တကောင်မှာမြေအိုးကိုရိုက်ခွဲလိုက်တဲ့အခါမှာမြေအလင်းပေါ်ထွက်လာပြီးတပြိုင်တည်းမှာတဘိုးကိုလည်းမှုတ်ပြီးအိုဟစ်ကြတဲ့အခါမှာရန်သူတို့ဟာကြောက်ပြီးတော့မှအချင်းချင်းတိုက်ကြတယ်တည်ကြည်ကြတယ်ထွက်ပြေးကုန်တယ်ဆိုတာတွေ့ရပါတယ်တရားသူကြီးမှတ်စာခန်း6နဲ့ခုံကိုကြည့်ပါဆရာကတော့တင့်ဇာတိသဘောတည်ပြီးကိုကာယတက်မဲ့မှုမျက်စိတက်မဲ့မှုများကိုငင်းပယ်မယ်ဆိုရင်တင့်ထဲမှာရှိတဲ့ဧဝံဂေလိတရားဟာထွန်းတောက်လာမှာဖြစ်ပြီးယေရှုကြောင့်ကိုသူများကိုပြောပြမယ်ဆိုရင်ယန္တုစာရမဏဟာရှုံးလိုက်ထွက်ပြေးသွားမှာဖြစ်ပြီးလူပေါင်းများစွာဟာအပြစ်တရားကြီးကျွံဘွားခါနဲ့လွတ်မြောက်ခွင့်ရရှိလာကြလိမ့်မယ်ထာဝရတက်ကိုအမွေခံခွင့်ရရှိလာကြလိမ့်မယ်ပြောနေခြင်းဖြစ်ပါတယ်မေဆွေတင့်ထဲမှာဧဝံဂေလိတရားတည်ဟုသောဘာနာရှိတယ်ဆိုတာနားလည်ပါဘယ်အချိန်ကစပြီးရှိတယ်လဲဆိုရင်တန်ရှင်သောဝိညာဉ်တော်ခံရတဲ့နေ့မှာတခါတည်းပါလာတာဖြစ်ပြီးထိုဘာနာကိုထုတ်ဖော်ပြသဖို့တကောကိုလည်းထိုနေ့မှာပဲတပါတီခံရပြီးဖြစ်ပါတယ်တမန်တော်ဝတ္ထုခန်းတစ်စာပတ်ရှိကိုကြည့်ပါဒါကြောင့်ဓမ္မမေဆွေတင့်မိသားစုတင့်ရွှေမျိုးအတိုင်းဝိုင်းနေတင့်သားမှာရှိနေတဲ့လူတွေကိုပြောပြလိုက်ပါထို့သောပြောနိုင်ဖို့တွင်တင့်ရဲ့လူဟောင်းတည်တဲ့လေဝါကတိုင်တရားကိုသတိရပြီးပြန်ဝန်ခံပါတင့်ရဲ့ကိုယ်ကာယတက်မဲ့မှုမျက်စိတက်မဲ့မှုအလိုကိုညှင်းပယ်ပါဒါဆိုရင်တင့်ထက်မှရှိတဲ့ဘာနာတိဟုသောအေဝံလိတရားရဲ့အယောင်ဟာထွန်းတောက်လာမှာဖြစ်ပြီးတင့်အပြင်လူတွေဟာယေရှုမိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံကြမှာဖြစ်ပါတယ်တခုတော့ရှိပါတယ်မြေဥကိုရိုက်ခွင့်ခြင်းမရှိဘဲနဲ့ဇာတိပဂရိစိတ်တော်နဲ့ယေရှုအကြောင်းကိုပြောရင်တော့ရက်လက်မကောင်းရင်တင့်ကိုစိတ်ပြည့်စင်မှာဖြစ်ပါတယ်။ဒါကြောင့်မြေဥကိုခွဲပြီးပြောပါ။ဆိုရာကတော့ဝိညာဉ်ပဂရိတော်နဲ့ချစ်တော်စိတ်နဲ့ပြောပြပါ။လူတစ်ယောက်ကိုယေရှုရဲ့အကြောင်းကိုစတင်ပြောပြကြည့်ပါ။စမ်းကြည့်ပါ။သူယုံနာမယုံနာအသာထားပြောပြခွင့်ရလို့တင့်ရဲ့စိတ်နှလုံးထဲမှာဘလောက်တောင်မှဝမ်းမြောက်ဝမ်းသာဖြစ်လိမ့်မလဲဆိုတာကိုယ်တိုင်ခံစားခွင့်ရရှိမှာဖြစ်ပါတယ်။ထုံမြမကသေးပါဘူး။လူပေါင်းများစွာဟာတင့်အဖြစ်ယေရှုရဲ့တရင်ကောင်းကိုကြားပြီးယုံကြည်သူဖြစ်လာကြမှာသိချပါတယ်။မိတ်ဆွေတင့်ဟာအများနည်းတူ
မိဦးတော့မိဦးပါပဲဒါပေမဲ့တင်ရဖရာသခင်ဘာနာထည့်ထားတဲ့မိဦးဖြစ်ပါတယ်မိဦးချင်းတူပေမဲ့တန်ဖို့မတူပါဘူးထိုမိဦးခွဲပြီးထွန်းလင်းတော်သူဖြစ်ကြပါစေကြောင်းနဲ့တကိုးတော်ရဲ့ကိုယ်တည်ထင်ရှားစေတော်သူဖြစ်ကြပါစေကြောင်းဝင်ငှပါတယ်တန်ရှင်တော်ဝိညာဉ်တော်ဖရာသည်တင်တို့ဝမဆပါစေတော့အာမင်